လက်ဩပါစားပြန်ပြန်လို့ဗျအစားနေတော့တမတ်မမရသေးဘူးနှစ်ပတ်ငင်းနေငင်းနေကြရနော်ဝဲပြန်စားပါကြလက်ဩပါပဲဗျလက်ဩပါစားပြန်ပိုက်တိုးပါလေလက်ဩစားပြန်ချိန်ပါဗျဟုတ်တယ်လိမ့်မလေးလိမ့်သုံးအောင်ကျွတ်တာခိုင်းပါဟုတ်ပါပါလိမ့်ဒီထက်ကုန်လိမ့်လေးရောလိမ့်လေးရောမြို့အောင်ပေါ့လက်ဩပါစားပစ်ချိန်ပါတောင်းသားလေးစားပစ်ပါလက်ဩပါဗျတော်ကြီးပူပြီးလည်းပြန်သွားပြီနော်အောင်းသားလေးရအောင်ဟောကဲကောင်းသားလေးဆယ်သွားတဲ့အချိန်အရအမခမ်းပါပဲဗျဆင်းရတော့ဒီဆိုတော့သူ့အတွက်တမတ်ကိုတော့စတင်ရရှိပြီကောင်းသားလေးတမတ်စရပါပဲဗျ1 let ball 1 let lane စားပစ်ချိန်မှာ let 1ပါဗျကလေးပါ very service change ဟုတ်ကဲ့ပါ1 2 3ပူဆန်းညွန်ကွဲမှာရလာရလာဟုတ်ကဲ့ ready 1 ဟုတ်ကဲ့ဟုတ်ကဲ့လိုင်းလွင့်နေလို့ကိုနော်ဟုတ်စားပစ်ချိန်မှာ1 let ပါဗျဘယ်နန်းဘယ်နန်းတော့မသိဘူးဘယ်လန်းလဲပြေးတာလားမသိဘူးနော်42လန်း52လန်းပါပါကိုစမ်းညွန့်ကလပ်ပါဗျာစာပေချိန်မှာလက်ဝမ်းပါဗျာ42လန်း52လန်းပါနော်ကိုစမ်းညွန့်ကလပ်ပါဗျာပြန်ဝင်ကြည့်ပါစားပစ်ချိန်မှာကိုတက်တူတော့နည်းနည်းလေးနောက်ဆုံးပေးပါမယ်ခင်ဗျာကိုတက်တူတော့လက်ပါပဲကြာခင်ဗျာကိုအထုံးနဲ့ကိုလေးနည်းနည်းလောက်ပါခင်ဗျာဘာမိုက်ပါဘာမိုက်ပါမိုက်ကကိုလူးရှော့ထားလို့ပါဟိုးဝေးပါလေဗျဝေးပါလေဗျ ready 1 2 3ဝမ်းပါဗျစားပစ်ပိုက်တိုးတဲ့အတွက်ဝမ်းလက်ပါတောင်းသားလေးစားပစ်ပါဗျဝမ်းလက်ပါဗျဟုတ်ပါတယ်41 52လမ်းပါစားပစ်ချိန်မှာစားပစ်ချိန်မှာလက်ဝမ်းပါဗျခရိုမပါဟုလားကြည့်ရင်တော့ဟုတ်တယ်ဟိုဘက်ကလက်နှစ်ယောက်ဗျဝမ်းလက်ပါပဲဗျဝမ်းလက်ပါဒီပွဲကတော့ဆိုတော့ဆက်ရှိမှာပဲဘေကုံလေကုံနဲ့ပွဲတော့ဖြစ်မယ်ဗျအဲ့တော့ဟုတ်တယ်ကျွန်တော် light เนาะလိတ်သုံးအောင်ဆောင်းထားပါတယ်ကျွန်တော်အထက်က3ထုပ်ပေးသွားတယ်ဗျဒါပေမဲ့ကျွန်တော်နဲလို့ထပ်တောင်းနေပါတယ်ဝေးပါတယ်ဗျကျွန်တော်ဝေးသွားတဲ့အတွက်ကျွန်တော်ကတော့2 let 2 let ပါစတင်ရရှိပြန်ပြီနော်2 let ပါဗျready ပါ ready ပတ်တယ်2 left အားထက်ပွဲမရှိပါဘူးဗျ hello ဦးဇင်โอ้ဒီမှာမရတော့ဦးဇင်သူ့2 left လောက်ဖြစ်နေတယ်ဒီမှာနောက်တဲပွဲရှိကြတဲပွဲတော့တဲပွဲကတပွဲတည်းပြနောက်ပွဲကဆက်ပွဲတွေပဲရှိနေတယ်နော်ဦးမြောင်ကလပ်ကအာထစ်တော်ရှိတယ်ဆိုတော့အာထစ်ကတော့6နာနေရတယ်ဟောင်းတော့ဆက်မှာတော့ပိုးပြေတော့နော်အဆုံရှိပါတယ်မင်းကြီးကစားသမားတွေရောရန်ကုန်ကစားသမားတွေရောဆက်ပွဲတွေဖြစ်မှာပါဗျလက်တူပါဗျလက်တူပါစားပစ်ပါ
ို့တမက်စရပါတယ်ဗျ1 2ပါကဲခုဆိုရင်တော့မျိုးလေးဟောအစင်းနဲ့ပဲမျိုးလေးတမက်စတင်ရရှိစိတ်ထုတ်ဘလောက်လဲတဲ့ကိုလေး1 2ပါဗျအထစ်မင်းမရအထစ်စိတ်ထုတ်ဘလောက်လဲတဲ့မင်းနေပြီစိတ်ထုတ်ဝင်ဘလောက်လဲတဲ့မဟုတ်ဘူးလိုင်းပေါ်မှာဟောဈေးလေးပြေးပါပြီးကြည့်လို့ရတယ်လေ3000ပြေးမှာဝင်ကြည့်လို့ရတယ်ညီနော်စားပဲချိန်မှာ1 2ပါဗျအထစ်ကပေါင်ကျောနာနေရတယ်ပေါင်ကျောနာနေရတယ်ကျောင်းစရာရန်ကုန်ပြန်သွားပါပြီညောစားပဲချိန်မှာ2 1ပါဗျကဲခုဆိုရင်တော့2 1ပါဗျကျောင်းစရာတက်တာပါလေရန်ကုန်တော့ပြန်သွားပြီနော်ပိုက်ကို6လောက်နဲ့နေမိတဲ့နေရာမှာခုဆိုရင်တော့ပေါင်းဖြစ်ပါလား1 1 2ပါဗျ1 2ပါ2 ဩပါဗျအမှတ်2သွားပြီဗျာနော်2ပါပါဗျာနော်ကျောင်းသားလေးချေချော်သွားတဲ့အတွက်ခုဆိုရင်တော့မျိုးလေးတို့2ကျောင်းသားလေး2ပါဗျမျိုးလေးစားပြစ်ပါအမှတ်2ပါဗျလာကြည့်တာချက်ပါလို့လမ်းတော့ဆက်တာနဲ့လမ်းတော့ကျွန်တော်တို့လည်းအဲကျွန်တော်ခတ်တာရှိပါတယ်ကျွန်တော်เนาะတောင်ဘူးပွဲမှာကျွန်တော်ခတ်ထားပါတယ်ကလေးလေးနဲ့ကျွန်တော်လည်းပါဟိုဘက်တိမ့်စော်ရတိမ့်ကြော်ပါကျွန်တော်နိုင်သားပါတယ်ဗျအခုကအခုပါရေခမ်းတော့မခတ်တော့เนาะဟုတ်တယ်တောင်ဘူးရေနည်းလေချောင်းရင်မစည်းလို့ပါသူခတ်တဲ့ရေကမြွေပတ်ဆိုတော့ခမ်းသွားတယ်ဗျအဲဘေးကြီးနေဆိုချေးရတော့အတိကျတော့မတည်ဘူးဗျထွက်ပါတယ်သူကလေthree two ပါဗျ3 2ပါဝေးပါတယ်ဗျစပစ်ချိန်ပါ2 3ပါဗျကျောင်းသားလေး2မျိုးလေးဂျိုင်း3ပါဗျစပစ်ချိန်ပါ3 2ပါဗျโอเคအဆင်ပြေပြီလားမသိဘူးဗျတန်သာစပစ်ပါစပစ်ချိန်မှာ2 3ပါဗျကောင်ကူကီတီဘီကလာမင်းတို့မြန်တို့ရပါတယ်ခဏကီတီဘီမှာမဟုတ်ဘူး2 3ပါတူဝါရီရပါဗျဟုတ်တယ်ချင်းပွဲရဲ့အချင်းတွေကိုတုံးတတ်ရမယ်ဆိုတော့တကယ်ဘီကုံမဲ့ပွဲပါနော်ကြီးတဲ့လူတွေတွေ့တော့ဘီကုံဝင်ယူနေပါတယ်ချက်ပါ3 4 6 3 ဩပါဗျအမှတ်တူပါဗျဝေးပါလေဗျစားပစ်ချိန်ပါဟဲ့ကွာလိုက်ညွှန်တယ်ပြတ်တာ ready စားပစ်ချိန်ဝေးပါတယ်စားပစ်ချိန်ပါဗျဝေးပါတယ်3 4 3 4ပါတယ်စားပစ်ချိန်ပါ3 4ပါဗျလိုင်းကြွားပါလေခင်ဗျာနော် 3 4 3 4ပါဗျာကြေကူဆိုရင်တော့မျိုးလေးတို့တမန်စတက်ပါလေဗျာနော် 4 3ပါရှင်းလေးတို့ပွဲမပါဘူးလားရှင်းလေးတို့လည်းပါပါတယ်ဗျာနော်မန်ဒီမန်လေးတိုက်တဲ့နီးတဲ့ခိုင်းရလူတွေအများဆုံးကြံပွဲမှာခတ်နေကြပါတယ် 1 C တွေရောနော် 4 3ပါဗျာ4 3ပါ
စားပစ်ချိန်ပါဗျဟုတ်တယ်ကိုရေနော်မီးမလာတော့တနိုင်လုံးဖြစ်နေတာ3 4ဗျ3 4ပါစားပစ်ချိန်ပါဗျ 4-3 ပါခန္ဓာနဲ့ကပ်ပြီးပွဲလောစင်ဖြစ်သေးပါဘူးเนาะသူစက်တော့မရှိဘူးစားပစ်ချိန်ပါဗျโอเคပါကြည်တော့ချင်းဆိုရင်ကျေးဇူးပါအဲ့တော့လည်းဆက်3 4 ba oh ta ma le sa be ya yin chin ma ta tin pao ba le bya no mat 2 ba mat 2 phit paw le bya 4 aw ba 4 aw wa le phit de pwe de chi ba no ma phit de pwe de a me ba ne au phit pe de ma tin me ma phit ba de sa be chain ma bya မတူ4 off ပါလူလေးကျူသာအားထုတ်မှုကအမှတ်စတင်ဖြစ်ပြီးတော့ကြောက်ရတယ်အဲကျွဲကတော့ဒီဆိုရင်တော့အဲစတင်ဝင်လာပြီဗျာအမှတ်ကမစတင်ရရှိသွားပါတယ်ဆက်ပြီးတော့4ဖြစ်သွားပါတယ်5 4 4ပါ3 5ချိန်ပါဗျ4 5ပါဗျမျိုးလေးပြိုင်ပွဲမခက်ဘူးလားမျိုးလေးတွေပြိုင်ပွဲခက်ပါတယ်ဗျနော်ကလေးစားပစ်ကလုံးပြန်ပေါက်တယ်ဗျနော်အားလုံးအတွက် 5 over အမှတ်တူပါဗျ 5 over ဗျ 5 4 4ဟုတ်တယ်မန္တလေးမှာပါဝေးပါလေအမှတ်ကမကွာဘူးဗျနော်ဒါ5မှတ်5မှတ်နဲ့လူကအမှတ်တွေတက်ပြီးတော့အနိုင်ရရှိမယ်ဆိုတော့စောင့်ကြည့်ရမယ်ပေါ်စင်တွေဖြစ်ပါတယ်โอ้นี่ไหวจ้ะโอ้เอ๊ะนี่ส่วนเนาะชูดามวยเนี่ยแล้วก็ตําแหน่งเอาทั้งนั้นตําแหน่งยาชิตั้วได้มั้ยครับเรดี้เบดเดย์ซิ5 5บาทยูนิซับไปบาซิ5บาโอ้จองดาเนี่ยชี้จ้าได้กองกวดก็တော့ยายบโลมาไม่ตัดไหนครับมิงลาวาครับโอเคจองตาเลียม้าลงไม่เอาเนาะบักก็2รอบอยู่แล้วเดี๋ยวม้าเดี๋ยวไล่ถอดลงอย่าได้ครับวยเนี่ยจี้ลงก้าวมาป่ะเบยกองอ่ะจุแล้วแน่มาเลยเนาะแม่จี้ล่ะเลยโหพี่รอเปลี่ยนสายมุเปลี่ยนฉันล่ะเลยขึ้นไปด้วยๆอะม้าขันลงเลยไม่ยากหรอกเนาะแม่จี้ล่ะเลยใช่มั้ยโหโทขึ้นแต่ตัวกูစားပစ်ရိုင်းသွားရင်တော့ပြည့်ရဦးမှာနော်အားကြောင့်ဒီက5 6ပါချာပြီးခက်နေရတယ်ပွဲတော့မရတော့ပါဘူးပြောလောင်းလို့တော့ကျောင်းသားလေးပြီးသွားပြီကဲအမှတ်ကူပါဗျာနော်6 over ဖြစ်သွားပါဗျာ6 over တော်စင်အေးတော်စင်โอ้မတူစားပစ်ချိန်ပါဗျလိုင်းကြောင်ဖြစ်တော့မစောင်းပါဘူးဗျာเนาะတက်တက်ရိုက်ထားလိုက်โอ้လိုလေးလိုင်းရောက်ထားတော့ဝါ
Wazi bo tete cha ra bya no 7 sit ba yu le lo ta mat that tat ba le bya hote ko mi ya ma ao bya no san naw lo le ma le cha le la lwe mi da bya ko mi ya lo shou ni ba le sit chin long kwin te ji ma sa bet ba jan mwe ri lou ni ya so lo le o dai ni wa bya ya yu le paung lo kwin chin wa bya 8 sit ba chin ma quên chơi ngủ rồi cháu xỉu lắm rồi bị mà là bị ba sao ốc thằng mà nó đi quê à cháu xia quê bà là cháu xia giang ông mà vậy nó giang ông giang hóa bà bi mình đi ra giang hóa rồi mình là ba alo bên nó bị áp đi đấy cô đi rồi đi rồi đi rồi ဦးဇင်းတွေအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့အမားကဖန်ကတော့ကိုလက်ကြည့်ပါကျွန်တော်ရဲ့ကျွန်တော်မှလည်းအိုက်ဒေါ်ဆိုတာရှိတယ်ဗျကျွန်တော်အိုက်ဒေါ်ကဦးဂျမားဖြစ်ပါတယ်အဲဘာလို့တန်ပေါ်လီပါလို့ပါဝိတ်လေးလို့ပါမန္တလေးမှာခတ်တာပါကိုကိုကြီးနော်အေးစစ်ပါအေးစစ်ပါဗျလူလေးစားပစ်ပါနိုင်ဆာဘေးချိန်ပါဆာဘေးချိန်ပါစစ်အိတ်ပါဗျအဲကျောင်းဆရာ6တောက်ကလည်းဒါအရှင်းပြောက်မှကစားလို့ကောင်းပါဘူးเนาะအရှင်းတော့မပြောက်ဘူးဟုတ်ယူတော့တတ်တော့တတ်တော့ဟိုးပိုက်တန်းကိုထောက်ပြီးတော့ဝင်သွားတာဗျာเนาะလူလေးရဲ့ခေါ်ရတယ်ဒါဖန်ဖန်နဲ့ပုတ်တာလူလေးကဦးจานี่ရဲ့နှလုံးသားရယ်เนาะចောင်းသားလေးကထိုင်းပြန်ပါဗျနောက်နှစ်ပတ်လောက်ဆိုအေးစစ်ပါဗျအေးစစ်โอ้ sabe chain ma sit 8ပါဗျဘုလည်းကြီးကိုမေးပါလေတုံးအောင်စီပဲမှာတုံးမလို့လေတုံးမလဲလို့ကျွန်တော်လည်းကြည့်မလို့ပါသေတိကောင်ဆိုပမာတော့မလဲပမာတော့မလဲဆိုကျွန်တော်အုံးစီနဲ့ဖြော်ပြီးလူပါဒူးနာနေဟုတ်တယ်ပြီးတယ်စားပစ်ချိန်မှာအိတ်စစ်ပါဗျဟုတ်တယ်အထစ်မန္တလေးရောက်ပါပြီနော်အထစ်တို့ဦးဂျမားတို့ကိုလည်းကြည့်တို့နော်ဘင်နာရင်တို့အတွတ်တို့မန္တလေးရောက်နေပါပြီဟောအမတ်တမတ်တက်တယ်ဗျနော်မျိုးလေးစားပစ်အကောင်းဆုံးကဲတိကျတယ်တိကျတယ်ထိုးချင်းလေးနဲ့တမတ်ဆက်တက်သွားပါလေဗျ9စစ်ပါ9စစ်ပါဗျမျိုးလေးစားပစ်ပါမျိုးလေး9ကျောင်းသားလေးစစ်ပါဗျစားပစ်ချိန်မှာစစ်9ပါဗျနောက်ပွဲကတပွဲတယ်မလားတပွဲတယ်တပွဲတယ်ပါဗျာနော်9 9 9ပါဗျာចောင်းသားလေးစားပစ်ပါတယ်အာကောင်းပါလေဗျာနော်ခရိုလှည့်ပြီးကန်သွားတာဗျာမျိုးလေးကတော့ဟာဘယ်တော့မှမထင်သားတဲ့အလုံးတွေဗျာတစ်ချင်းနေပါဗျာနော်ဟာမျိုးလေးဆိုတာအများနဲ့လစ်မှာပဲမြင်တွေ့ရတဲ့ဗျာနှစ်ယောက်ကတော့အမှန်တိုင်းပဲဖိုက်တာတယောက်အမှန်အစ်မှန်ပါဘူးနော်နှစ်ယောက်ကလစ်တာနော်လက်ကနေပြီးတစ်ချင်းနေတက်ပြန်နေတယ်နော်9 10ပါဟုတ်ကဲ့ပါအကောင်လေးကျေးဇူးပါဗျာကဲမျိုးလေးစားပစ်ထက်အလုံးလုံးတယ်ဗျာနောက်တစ်မှတ်ထက်တက်သွားပါတယ်လက်စစ်ပါချိန်တော့တယ်ဗျာအတမထပ်ပေးရတယ်ဗျာအလာဒင်ဘွဲတော့မရှိဘူးနော်ဘီလာတောင်းတော့အလာဒင်ပြုတ်သွားရေတဲ့ဟိုမှာတကောင်းနှစ်ကောင်းပြန်နေတယ်တကောင်းဝင်သွားပြီတကောင်းဝင်သွားရေနှစ်ကောင်းပြန်နေတယ်အဲ့ဒါကနှစ်ကောင်းဝင်သွားရေနှစ်ကောင်းအဲရေတဲ့ကတော့လေးသုံးကောင်းလို့စားတယ်တောက်ရှိနေပြီဗျနှစ်ကောင်းဝင်သွားရေလက်စစ်ပါမျိုးလေးဆက်မဲ့ចောင်းသားလေး6မဲ့ပါဗျာဟုတ်ပါတယ်ဗျာဟိုကတချင်းလေးတွေနကောင်ကြီးစားပစ်ချိန်မှာစားပစ်ချိန်စစ်ကြမ်းပါဗျာ
ဟုတ်တယ်ဦးကျမကိုနော်လေးသုံးကောင်စပွန်ဆာပေးရဆိုတော့ဒုက္ခရောက်မှာပတ်ဝန်းကျင်ညာကြီးကျမ်းပါဘူးကျောင်းသားလေးစပစ်ပါအတောင်မကအဝါဒွေရှင်နဲ့လူကြီးသမကွာလေးဟုတ်တာဘောင်းစပစ်ချိန်မှာလက်စပါဗျအော်တိုကောင်းနော်အော်တိုကောင်းနော်နကောင်းမလိုက်နေတော့မှမင်းသေးမှမင်းအဲ့ရိုးလေးစပစ်ပေါက်တယ်ဗျနောက်တမဲထက်တက်ပါတယ်11စစ်ပါဗျအဲ့ဆက်ပါဗျအားတဲ့ချိန်လေး3အောင်တိုက်ပါတဲ့အထီးကိုပြောမှရမယ်နော်အထီးကစားသမားတွေကိုနားတဲ့ချိန်လေး3အောင်တိုက်ပါတဲ့နောက်တမဲဆက်တက်ပါတယ်တွဲစစ်ပါဗျာယာကြီးတော့ဆယ်ချင်းတော့ဆော့ဆော့ကိုပြီးနေတာပါဒါဒီပါ ready မက်ကဲဂျင်တွဲစစ်တွဲစစ်ပါဗျာရိုးလေးစပစ်ပါဟာဟောလာယာကြီးရပြီနော်ဟာဟာပြီးသွားပြန်ပြီရိုးလေးရိုးလေးနောက်တမဲဖတ်ပြီးတော့တက်သွားလဲဗျတတိစစ်ပါတတိစစ်ပါဗျယူလေးယာကြီးတတိပါဗျအဲ့ပါအဲ့ပါကျောင်းသားလေးစစ်ပါရအောင်ရအောင်နော်ဘုရားညော်လာအဲ့တော့ပွဲကတော့အမှတ်ကတော့အတော်ကြီးကိုတိုင်းလေးရရင်ဗျာချားနေရဗျဒီနေ့ရရင်ရရင်နော်လိမ့်စေးကလိမ့်မစီမှာတောင်းဝင်ပို့ကောင်းနေတာလေဒီနေ့ပြိုင်မလို့မရပါဘူးဗျအားချစ်တို့တင်ပါပါဟုတ်ကဲ့တာတီးစစ်ပါတာတီးစစ်တာတီးစစ်ပါဗျမျိုးလေးစပစ်ပါဟိုးဟိုးစပစ်ချိန်မှာစစ်တာတီးပါဗျချိုးစစ်ပါဗျစစ်တတိပါဟုတ်တယ်အမှတ်ပြတ်သွားတယ်ပထမမပြတ်ဘူးပြเนาะတမတ်ချင်းတမတ်ချင်းနဲ့အမှတ်တူနဲ့လိုက်လာတာ6မှတ်နေစပြီးအမှတ်ပြတ်သွားတယ်ဟုတ်လားကျပါတယ်ဗျကျပါတယ်ဗျစီးပေါ်အောင်เนาะဘွားတန်နေပြီပဲတောက်လျှောက်ကြားနေရတယ်တတိစစ်ပါတတိပါဟုတ်တယ်ကိုအကောင်ကြီးကကိုမျိုးကောင်လစ်သွားပြီเนาะအမှတ်ပြတ်သွားတယ်ဟုတ်စစ်ပါဒီမှာ16မှတ်ဂိမ်းဖြစ်တဲ့အတွက်14မှတ်မှာဟုတ်ရောက်သွားပါပြီဗျဟုတ်စစ်ပါဗျာစပစ်ချိန်ပါဗျစစ်ဟုတ်ပါဓမ္မခတ်တာလဲဆိုတော့42 52လမ်းပါပါကိုစမ်းညွန့်ကလပ်ပါပါဗျစစ်40ပါဗျစစ်40ပါဗျစပစ်ချိန်ပါဗျဖော်ဒီစစ်ပါဆာဗေချိန်ပါဗျစစ်ဟုတ်ပါစစ်ဖော်ဒီပါဗျโอ้ซาบิเชิงมาห่อสิบาเปียเฮ้ยซาบิเชิงโอ้ดีสิบาเปียห่อสิบาเปียโอ้စာပေချိန်မှာစစ်ဟုတ်ပါဗျ
拍个哪边的？拍哪边的？哦，刚刚你怎么杀的？在哪里边 ？Seven 后吧？怎么杀的？也是这边的 ？Seven 后吧边？Seven 后吧边 ？Seven 后吧？江大林杀不了。杀不起吗？好，三百毛币。好的，那个人别玩了，喏。哦。那个便宜啊，咯，打工赛啊。哦。三班好吧，别。哎，那么嘞，说你这得来，我这得来嘛吧。三班来呀。47嘛，别。好的，喂。今天没戏吧？三班嘛。喂吧嘞，一十几。一万米。哎，努力呀喽，妈的，猪肉呢？别。我啥来的龙啊？罗，到哪里？那他妈太阳外边去。哎，好吧。哎，好吧，别。到哪里？啥别吧。哦，米外边米那不喽。给。他妈，那他妈到哪里？啥地方来着？哪一号吧？哪一号？这多外边。好，来嘛！加油！加油！哦，围着呀！哎呀！变啥玩意儿？好，来嘛！我第来嘛不要，努力撒贝吧。来，好吧不要。拜个阿贝，你吧不要喏。来嘛，江西人我嘛呢，江西不会没吃饱，江西哪里呢？来嘛，来，好吧。哎呀，我这呀，来家，来来来，要包的。9940吧。这哪里啊？咯，这他妈出来，估计压气多点呀。来，好吧，别。到哪里啊？咱们先来点来着。这样。
ဖို့ဒီဖြစ်သွားပါတယ်ဟုတ်လက်ပါလိုက်အောင်ခေါ်ရပါဗျအထက်ကပေါင်ကျောနာနေရောနော်အထက်ခန့်မှာမဟုတ်ပါဘူးဒီကပြင်းများနဲ့သွားခက်တဲ့ပုံပါဆာပစ်ထူပြင်းများဆာပစ်ထူပြင်းများကောင်းကောင်းအေးပြင်းများကောင်းကောင်းကောင်းလဲအချိန်မှာပေါင်ကျောကျက်သွားတယ်အရင်လိုဆာပစ်ထူပြင်းများကောင်းကောင်းပေါက်တယ်ဟုတ်လေဆာပစ်ရောက်သွားချင်ဟိုကကုတ်တယ်လို့ရှိပြင်းများကောင်းကောင်းတနာလို့ပေါ့ဆာပစ်ထူပြင်းများကောင်းကောင်းချင်ဟိုကထားရိုက်မှကြောက်မုံမော့ကြည့်ရမှာဟုတ်တယ်လေပြန်ဆက်ပါဗျာလူလေးစပစ်ပါ40 10 10မှာဟုတ်တမ်းပါဗျโอ้ပါလာတဲ့ချင်းလုံးတိမိလို့ပေါ့เนาะတိမိရောလက်ဟုတ်ပါမပေးရမှာအေးကံပါဗျရှုံးလာနိုင်တယ်ကတော့ခွင့်ပြီးမှတိရမှာဗျာเนาะဟုတ်ရတယ်လည်းမနိုင်ပါဘူးပွိုင်းရောက်တိုင်းလည်းမနိုင်ပါဘူးဗျာတမ်း40ပါဗျာโอ้ฮุบลับบา40 10 40จ้ามาครับโอ้ก้าวมาเลยครับจ้องตาเลยตะชินเลยครับစပွဲတွေရှိနိုင်ပါတယ်ဟုတ်တယ်ဘေးကကိုလက်ကြီးပါโอ้ရှုံးသွားလုံးရှုံးဘေးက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 ဘေးဒီတော့ကဆယ်လေးရှိတယ်လို့ပေါ်တာခေါ်သေးတယ်။ဟုတ်ပါဘူး။ခေါ်ပြဆိုခေါ်ပေးမယ်။နေမဟုတ်ဘူးခေါ်ပြဆိုတိန်းဆယ်ဆယ်လေး။အားရ။အဲဝင်းတော့ရ။ဝင်းတော့။ဘာလို့ဒီလောက်ခေါ်ဆိုပေးမလို့ဘယ်လိုလဲ။ဝင်းတော့ငြိမ်းနေကွာဝင်းတော့ရ။ဝင်းစားတော့မှာဝင်းစားတော့မှာနှကောင်းဆုံးတိတ်တယ်။ဝင်းစားတော့မှာနှကောင်းဆုံးတိတ်။ဟုတ်ဒီတက်ပါဗျာဟုတ်လက်ပါမင်္ဂလာပါအေးဆက်ပါအေးချင်းပါဗျာလက်ဟုတ်ပါဘာလေးတက်ချင်းပါဗျာအားကြီးဆဲတဲ့နေရာမှာတော့တော်ကြီးကိုဖတ်သွားတဲ့အတွက်တော့တမတ်ဆုံးရှုံးသွားပြန်ပြီဘယ်လိုငယ်ငယ်လေးကတော့မဟုတ်ပြောပါဘူးတန်း40ပါဗျာကျောင်းသားလေးစပစ်ပါကျောင်းသားလေးကတော့တမတ်ချင်းစီလိုက်လာတယ်ဗျာအမှတ်ကတော့ဟုတ်ကျောင်းသားလေးစပစ်ဖိုက်တိုးသွားတယ်ဗျာဘာကောင်းလဲငယ်လေးကြည့်ကြတာ40တန်းပါဗျာဘာလဲမင်းလေးပါအားမင်းလေးခေါင်းစင်းနေနေတွေ့ရဟန်တာနဲ့40အဲဝင်းထုတ်မင်းကပြောတာလဲသူတို့ချင်းဝင်ကြလားကျွန်တော်လေးကတော့နံပါတ်ပြလဲ16မှတ်ပါ16မှတ်ကြီးပါဗျအခုတော့လက်40ပါလက်ဟုတ်ပါဗျအမကတန့်နေသေးတယ်ဗျဟိုစာပေချိန်မှာမတန်အန်နေများတယ်ဗျာနော်အေးဒီကတော့ဂျိုင်းစာပေပြောင်းထုတ်မယ်ဗျာဂျိုင်းယူလေးစာဂျိုင်းထိုးရဗျာစာပေချိန်40 40 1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 0
哦，高嘛嘞，高嘛嘞，喏，交那里的现金里的，高嘛嘞，来得好吧？
这样好吧，别。不要呀，你都往北玩嘞，过来去。对呀。不要呀，大老虎来了。不要呀，别拿刀嘛。这里别个这样的，王伟的刀呢，杜伟的刀。啊。啊，没有。啊，刀那边，那边弄完了。我说你把这龙王了，妈龙王没看呢，这两年多，三年的呀咯，把这龙等你呀。好，来吧。不低，这样嘛呗。OK。这两回出了。对对对对对好了好了你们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  OK OK 拿到压力高逼 OK 好吧真不低吧没礼貌吧哦上来这么快的吧哪里呀喽我这么快的我这来呗不低吧来我的回头他刚刚有这个刚刚在这里在这里没买来过吗你还没摘的太多了没买过吗你们追吗 OK OK 来吧福利吧别买个肉给了别哦，哪里塞了？这样扒拉的呗。40-11撇到了，喏，咋别吹嘛？找哪里？把我的青龙塞了。那拍龙岗那边，找哪里的？塞进的岗的，牛里的塞进的岗那边。他妈，要等谁那边？40-11嘛，别。啥被拆毛？来吧，福利宝贝。快点开，超慢了。一样。好直接，光就来，哪怕来你多的了。哦。福利来呗嘛！努力的话，拍照什么后面买路，在城里啊咯，这个地价完了没有？哎，要他妈我带着你啊嘛！地价在路标没变啦，你他妈要路呢？在城里带的。福利来呗嘛，别，牛力三百嘛。哦，尾巴那边，尾巴那边，来呗，福利包。福利来呗嘛，啥被拆嘛？哦，来呗，来呗，福利吧。江南的三百万呀。那边好地方呀。哦。好地，那边嘛，三百七嘛呗。OK 吧，太阳阿比吧，喏。南雄啥的，不比马地嘛呗。哦，没来的。赶紧，我们这光在光。哦，中了。光在光。尾巴的。那边福利包，他被拆毛表，尾巴那边。那边福利。哦。
တောင်းလာလေးစားပဲလုံးထက်ပေါ့လေဗျာနော်တွဲခုပြီးတွဲခုပါတိုင်းရောက်ပါမတီအောက်ကနေရန်ဟာတဲ့နေရာနေပြီးတော့ဟုတ်ကနေတမက်မှမတက်ပဲနောက်ကနေလိုက်လာတာဗျအကြောင်းသားလေးကတော့ကိုကတော့တွဲဟုတ်ဖြစ်သွားပြီဗျနှစ်မက်ပဲကွာတော့တယ်ဗျနော်ညာဆပါပြီဗျအဲဒီကောင်စီကတော့ခြေလေးအခုရောက်ရှိလို့လာပါပြီအကြောင်းသားလေးဆပ်ပဲပါဗျတွဲ40ဖြစ်တော့ပါဗျโคดี้ตั้วบาซาบิก็တော့ไปบ้ามาป่าวอูเปียอูเล็กชิมาတော့จองตาเลยไปป่าวเนี่ยชูๆอ๋อยโหป่าเลยเปียไอ้หลูราเกลือไล่กว่าเนาะเนี่ยกูเต็มเลยตั้วตั้ว40ถูกป่ะจองตาเลยซะไปป่ะโอเค6แมตช์ก็ไล่ตาเนาะดีเลยโอ้ซาดิก้องไล่ตาเนาะวีว่าจ้าโทไล่ตาวีตัวเลยครับဟုတ်တွဲပါဝေးပါလေဝေးပါလေဗျဆက်ပြထိုးစရာနေရာမရှိတော့ចောင်းသားလေနော်ဟုတ်တွဲပါလိုက်လိုက်ကတော့လို့ရတယ်ကြီးကိုဒီတွဲပါဗျာဟုတ်တွဲပါကောင်းနေတော့အဲ့လိုကဲဒီကိုကျောင်းသားလေးကကဲရေးကြည့်တဲ့အချိန်မှာဖောင်းသွားတယ်ဗျာနော်မျိုးလေးတို့တမန်ပွိုင်းရောက်သွားတယ်ဗျာအရာဦးတော့ကျောင်းသားလေးပြေးလိုက်ရပြီဗျာဟုတ်တယ်ကျွန်တော်လိုင်းလဲတိတ်မဝင်ကြည့်လို့ရတယ်ဗျာလိုင်းကမကောင်းတာဗျာနော်ไลน์ไม่ก้าวน่ะเต็งนี่ขันไปบ่เนาะสินปีได้ปิไลน์เนี่ยเนี่ยဝင်ជីလို့ရတယ်ဗျာเนาะမကိုလည်းជីတော့ဥမောင်တို့အာကာတို့39တို့အကုန်ရှိပါတယ်အာကာပြန်တို့ဗောเนาะโอเคပါไลน์ไม่ก้าวน่ะပါဗျာ1 2 3 1 2ပါဗျာซาเบ้ချိန်มา12 point มาဗျာจองตาลีซาไปบ่ะเนี่ยป้ายต้วยบ่ะบีบียงบีบีต้วยเฮ้ยอาบีบีบ่ะเฮ้ยเฮ้ยบีบีเนาะซาไปเฉยมาต้วยป่วยมาบ่ะโอเคပါกูပြောရေးကျေးဇူးအများကြီးတင်ပါတယ်ဗျ12 15 12 point ပါဗျအဲ့ဒီဆိုရင်တော့30 point ဖြစ်သွားပါပြီ30 point ပါဗျနှစ်မှတ်ပဲလိုတော့ဗျအကြောင်းသားလေးနောက်ဝိုင်းလိုက်လာတာเนาะโอเคกูမျိုးအားပေးပါ Ready ready
打的白马。上哪里哟？好说的，买个牙洗完一个。耶，健康阿妹，看看哪里有幺七六两八位。怪嘛的，张大力三百八。怪，好吧，三百七嘛的。好的，好怪要要，你那光对。关后吧，别关后吧，看我要洗你了。关后吧，别没啥别吧。哦，三百七吗？好，怪嘛别。江南里三百，别撇多了。江南里啊，明白要来加油啊，喏。我弄得意了吧？我弄得意了吧？得意了吧？得意了吧？后来没来呀嘛？哇，太热闹些了，弄啥？他被吹吗？不爱后吧别。对，哪一老家？哪一老家？周围城。好的，市场没收了啊别。三百七吗？好贵嘛呀！张大力三百八呀！好贵嘛呀！三百七吗？乖好吧，好的，银行的看看哪有幺零八的喏，乖好吧。那地瓜皮呢？还是瓜皮啊？哦，三百七吗？好，怪嘛表。一块币是吧？喏，阿弟哥。OK 吧，怪哪里喏？接下来平安那边。好，怪吗？张大力，三百七吗？张大力，我来替我来的，进来的七吗？喏，哎，这样咯，他妈，通宵我变一遍，乖，好吧。哎，别输了，别输了，还得跑老远了。
有你撒贝外边，乖，好吧，乖，好吧。他被吹吗？好怪嘛，表。文忠，文忠。Ready， 他被吹。Forty， fifty。好怪嘛，张大力撒贝吧，表。撒贝吹吗？怪好吧，表。มาดีอ่ะเนาะซาบิดีอ่ะเราไม่ป่าวป่ะเนาะจองตานี่ก็တော့ဝင်းပြီးအမှန်နဲ့တွတ်လိုက်တာခင်ဗျာဒီကနေ့ပါဘိုင်းဟုတ်ပါဗျာမျိုးလေးซาပစ်ပါ40 8ဒီပါရလာအော်ซาပစ်ချိန်မှာဟုတ်ပွိုင်ပါဗျာအဲကြောင်းတောင်းပါဟာဒီဘယ်ပြီးတော့အဖြစ်ကတော့ဘယ်လိုဆက်ထားလဲမသိဘူးဗျာစားပဲချိန်မှာကျောင်းသားလေးစားပဲပါဗျဟုတ်ပွိုင်မှာကဲမိလေးခဏမှိတ်မယ်ဗျာတကယ်ရင်ကုန်ရမယ်တရေခန်းနေပါဗျာတရေကကြည့်ရတယ်ဗျာနော်ဟုတ်ပွိုင်ပါဗျာကျောင်းသားလေးစားပစ်ပါကဲဒီဆိုရင်တော့ကျောင်းသားလေးကတော့ပွိုင်အော်ပါကြီးကနော်မနေမအောင်အမှတ်အပြည့်နေပြီးတော့တောက်မှတ်စတုံးမှတ်ကိုနောက်ကနေလိုက်လာတာဗျာဝင်းတို့ရင်ဝင်းတို့ရင်အဲ့ဒါလေးရည်သားပဲเออโอเคนี่ซาเปก็ซักเกมมาครับซักเกมมาครับเนาะนี่3นาเกมสุดเลยโอ้ออที่จะเสร็จมาครับเนาะดูอ่ะตะเจ๋งเลยอ่ะครับตะเจ๋งมาครับ3นี่3นี่จองตานี่อ่ะไม่ทันมั้งเนาะอําอเป็ดก็นี่ไล่ลาแล้วเนาะช่องมากนี่ก็สอบได้ครับ Why on จองตานี่ซับไปป่ะครับโปรี้ยิงคงยาก้าวเนี่ยซับไปก็တော့จองตานี่ซัดติ้นทูอยู่ครับโอ้จูชินออกอยู่ครับเนาะ73แมชชินออกป่ะครับจูชินออกจูชินออกออกป่ะครับอ้อป่ะครับอ้อตัวน่ะก็ทําไม่ยอมอ่ะเจ๊ยทําเจ๊ยทําเจ๊ยทําโอเคป่ะคุณคิดอยู่แล้วมาบ่จังเตยก็พูดไปก็มาพูดนี่เตยก็ไปนะครับไปแล้วโอเคเจ้าหน่อยเตยอ่ะมีดิ้นลงมาเอาไปจ้ะเออแล้วนะครับไปโหอ๋อเหมียวเล่ซ่าไปป่ะครับยูเซ็นออกมาเนาะตาดีออว่ะพี่ครับจูตะคาซินว่ะบาพี่ดิตะคาเว้ยซินมาครับซาเบ้เฉยมาตาดีออบาซาเบ้เฉยมาเปียอ่ําตู่บาเว้ยเปียตาดีโอเฟ่โอ้ซาเบ้เว้ยบาเด้ตู่บาเว้ยเปียโอ้ออบาเลยเปียตาดีออบาเนาะจองตาเลยซาไปบาเลย
စားပေးချိန်ပါတတိဩပါဗျလူလေးကမတင်းမှာစားပေါ့ပါတယ်ဗျကိုတိတတိပါဘူးဆိုရင်တော့အခုဘယ်နှမတိဆင်းလာ73မတိပဲလေဟုတ်ဆိုအခုမှဟုတ်ဒေါင်းတစ်ဖက်တက်သွားရ73ပြန်ဆင်းလာဟုတ်တယ်အခုမှဟုတ်ပြန်ရဟုတ်ပြန်ရလေအဲ့မဲ့ရောက်တယ်အဲ့မဲ့ဟုတ်တတိ4ဟုတ်လေဂျိုအီဟုတ်တတိပါဗျာ14တတိမှာစားပေးချိန်ပါဗျာတတိ14မှာတော့ကတိချောက်တယ်ဟုတ်လေဒီတော့ရောက်ရေဘူးဒီတော့ဒီလေဒီတော့ဒီနေ့တော့တောက်ထားတာဟိုကကိုင်းသားမလေးတော့ဒီနေ့တော့တောက်ထားတယ်သေးမှာဒီကိုင်းသားတွေနေမှာဟိုနေတတိ40ပါဗျတော့တော့တောက်ထားစားပစ်ချိန်မှာဟုတ်တတိမှာအဲ့လိုပါတီတာတီပါဗျာဘာကတာပြီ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 ဟုတ်40တာတီးပါဗျအဲ့မို့ဝေးတဲ့ပေးတာအသည့်ယူပါဗျအသည့်ယူပါဗျ ready အပြင်ချိန်40တာတီးဟေးစားပေးချိန်ပါတတင်းဟုတ်ပါဗျစားပေးချိန်ပါဗျအထီးအထီးဦးကျမကိုစိတ်တိုက်ပြီးနောက်ထုတ်လိုက်တော့ဟိုမှာနောက်မှာမင်းတို့အပလေးတက်ရှိတယ်နောက်မှာတခြားကြည့်နေတာကြီးလားဟင်မမကိုကြီးမကြီးတူးလားကိုကြီးမမပြောက်တယ်တော့မမကိုရတာပေါ်ရပါသေးတယ်ကဲကောင်းပါတယ်ဗျာကောင်းနေအရင်ကတည်းကအရင်ကရေးပါဘူးမဟုတ်ဘူးဒီရောတာတင်ဟုတ်ပါဟုတ်တယ်ကိုဂျူးပြန်ဆင်းသွားလို့ပြန်နော်ဒီဖို့တူပါဗျာရောက်ကိုရောက်ရောက်ကျောင်းပြန်လေးဟန်ကြပါဘယ်ရဲဟုတ်ဟုတ်တာတင်းမာတနာယူစားပေးချိန်မှာတတင်းဟုတ်ပါရှယ်ပေးတယ်နော်ဟုတ်ကဲ့ပါရှယ်ပေးကျေးဇူးပါလိုင်းရလည်းမကောင်းစားပြီစားပြီစားပြီကစိတ်ကူးထဲမှာသွားပြီတာတီး40ပါဗျာကဲရေကြီးကန်းနေတော့ရောက်နေပြီဗျာဟုတ်တယ်ဟုတ်ဟုတ်တာတီးပါ
三百七吗？大滴大滴，好吧。哇，你在这来，我在那来嘛吧，我三幺来嘛吧。刚刚的沙贝，牛的什么沙包那边，你们都话比好，好吧？好，好吧。我的，好吧。也是高一点。不如光的话，不如水龙的我们。光，好吧。光的我。OK， 这超慢给嘛。楼三百秒。哎，你看我们看看呢，要西路老爷。关后吧。关后吧，叫哪里三百吧。然后走路嘛，那路啊那边喏，然后哪里啊，没听来了。张飞，哦，张飞，张大雷，张大雷，这边是干嘛的？后边的，后边的，后边那边，后边的，后边那边，张大雷，明天要来呀，张大雷，四千了，你干的？后边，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 我来，我这边来回呀。阿龙，我今天干嘛的？我这边来回呀。张大雷，有啥？等于四千了，喏，来回就是一块了，阿七块了，五十台的车，起码三千。Hello， 这都点嘛来着？我们这里本来这里拿茶，你这里拿杯嘛？过来一表也摘嘛来着？